ကျွန်တော်တို့အိမ်ချမ်းမြေဝယ်တုန်းကတော့တောင်ဖို့မရှိခဲ့ပါဘူး။အိမ်ရဲ့အနောက်မြောက်တောင်မှာရှိတဲ့အုံပင်ကြီးကလည်းအန္တရာယ်ရှိတဲ့အတွက်ကြောင့်ခုတ်လဲလိုက်ရပါတယ်။ကျွန်တော်တို့မိသားစုဟာဝန်တန်းတွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အိမ်ကိုတစ်နှစ်တစ်ခေါက်ပဲပြန်လို့ရပါတယ်။ခွင်းနဲ့အိမ်ပြန်ရောက်တဲ့အခါမှာတော့အုံပင်ခုတ်လဲထားတဲ့နေရာမှာခြားတောင်ဖို့ကလေးကတဒောင်လောက်ရှိနေတာကိုတွေ့ရပါတယ်။တချို့ကမဖြူကောင်းဘူး၊ရာဇမတ်ကပေးရမယ်ဆိုလို့ရာဇမတ်ကပေးထားခဲ့ပါတယ်။နောက်တစ်နှစ်အိမ်ပြန်ရောက်တဲ့အခါမှာတော့ရာဇမတ်ကိုတောင်ဖို့ကမြူထားပါတယ်။တောင်ဖို့ရှိတာကောင်းတယ်ဆိုပေမဲ့တတိထားကြည့်တဲ့အခါမှာအစိုးရအကောင်းရောဘာမှမထူးခြားပါဘူး။ဒါပေမဲ့စိုးကျူးပေးတာကတော့တကယ်မှန်ပါတယ်။သူတို့စားထားတဲ့အစ်တွေအစ်စ်လဲရပါတယ်။တချို့ကနောက်ပြောင်ပြောကြပါတယ်။တစ်တွေကမကောင်းတော့လို့အစ်စ်လဲခိုင်းတာဆိုပြီးရည်စရာပြောကြပါတယ်။ဒီလိုနဲ့ဘယ်လိုမှမတတ်နိုင်တော့ဒီအတိုင်းပဲထားခဲ့ရပါတယ်။နောက်အဝေးကိုပြောင်းရတဲ့အခါမှာတော့တစ်နှစ်တစ်ခေါက်တော့မပြောင်းနိုင်တော့ပါဘူး။ပင်စင်ယူပြီးမှပဲအိမ်ပြန်ရောက်လာခဲ့ပါတယ်။အဲဒီခါမှချားတောင်ဖို့ကြီးဟာလေးပေလောက်မြင့်ပြီးအိမ်မှာလဲတစ်မှန်သမျှကိုအားလုံးချားပြီးစားပြီးအုပ်လောက်ပဲကြံပါတယ်။ဒိုင်းဒီအကုန်ပြုတ်ကျတဲ့အပြင်အိမ်အပေါ်ထက်ကပြင်ခင်းတွေပါချစားထားပါတယ်။မိုးရင်းဆိုပိုဆိုးပါတယ်။အိမ်ကိုဖျက်ဆီးနေတဲ့ချားတွေကိုစီးနဲ့တိုက်ရတာကလည်းအကုသို့တစ်မျိုးဖြစ်ပါတယ်။အိမ်ပြင်ရတဲ့ဒုက္ခကလည်းတစ်မျိုးတော်တော်လေးစိတ်ငြိမ်းရပါတယ်။ဘီရင်ဆရာမကတော့ပြောပါတယ်ပထန်းရီကိုနောက်ပြန်ပက်ပြီးလဲမကြည့်နဲ့လို့ပြောပါတယ်။အဲ့ဒါကိုတော့ကျွန်ုပ်မလုပ်ရဲပါဘူး။နောက်တော့ကျွန်ုပ်တို့အိမ်မှာအမြဲပွင့်နေတဲ့တောင်တန်းဆရာတော်ဘုရားကြီးရဲ့ပရိတ်ကြီး17သုတ်ကိုဆရာတော်ကြီးရဲ့ပုံရှိမှရေခွက်ထားပြီးအဲ့ဒီပရိတ်ကြီးနဲ့တောင်ပိုးကိုပက်ပြီးတင်တို့ဟာကောင်းကျိုးလည်းမပေးဘူး။ကျွန်ုပ်ရဲ့အိမ်ကိုလည်းဖျက်ဆီးတယ်။အဆောက်ရှိရင်လည်းဒီတောင်ပိုးကနေတန့်ရှင်းတဲ့နေရာကိုပြောင်းပါ။ဒီနေရာကမတန့်ရှင်းပါဘူး။ချားဘရင်နဲ့ချားဘရင်မကိုလည်းတောင်းပန်ပါတယ်။ချားတွေကအိမ်ကိုဖျက်ဆီးတယ်။တင်တို့တန်ပြန့်တဲ့နေရာကိုပြောင်းပါ။အိမ်ထဲမှာရှိတဲ့ချားကောင်တွေကိုလည်းခေါ်သွားပါဆိုပြီးပရိတ်ကြီးနဲ့နေ့စဉ်လောင်းပါတယ်။တင်တို့ပြောင်းသွားရင်ကျွန်ုပ်သိရအောင်တောင်ဖို့ကြီးပါဖြိုချခဲ့ပါလို့တောင်းမှန်ပါတယ်လို့ပြောပြီးတောင်းမှန်ပါတယ်။တလားလောက်ကြာတော့မယုံနိုင်စရာပါပဲ။ထိတ်ဆုံးကနေတောင်ဖို့ကိုတတောင်ဖြိုချပါတယ်။နောက်ပြီးတော့နေ့စဉ်ဖြိုချသွားလိုက်တာရွှွန်ပုံကြီးကမနေမနောပဲကြံခဲ့ပါတယ်။ချားကောင်ဆိုလို့တကောင်မှတော့မတွေ့ပါဘူး။အဲ့ဒီရွှွန်ပုံကြီးကိုဘယ်မှမရွှေ့ပြောင်းရဲပါဘူး။အိမ်ဘေးတစ်လျှောက်ဖြန့်ခင်းထားလိုက်ပါတယ်။နောက်တစ်ခုကတော့တောင်ဖို့ကြီးနားမှာမေတ္တာသုတ်ကိုနေ့စဉ်ရွတ်ပြီးမှပရိင္ကြီးကိုပတ်ဖြန်ရပါတယ်။ကျွန်ုပ်ကတော့တောင်ဖို့ကြီးအနားကိုမသွားပါဘူး။ကဒွင်းပေါက်ကနေမေတ္တာသုတ်ရွတ်ပြီးပရိင္ကြီးနဲ့ပတ်လိုက်တာပါပဲ။မိတ်ဆွေများလည်းအိမ်ချံဝင်းထဲမှာချားတောင်ဖို့တွေရှိခဲ့မှဆိုရင်ကျွန်ုပ်လက်တွေ့အသုံးပြုခဲ့တဲ့နီးလေးနဲ့ပြုလုပ်ပြီးချမ်းသာသုခပြေဝကြစေဖို့အတွက်တင်ပြပေးလိုက်ပါတယ်။